I'm very sad about his disease. When I heard that sad news, I feel very sad. It was a sad day for me. ဟုတ်ကဲ့ when နဲ့ပူဆွေးအခါတိုင်းမှာအခုလို့ set ဆိုပြီးတော့ပဲသုံးနေတော့မှာလားတခြား advanced ဖြစ်တဲ့ပုံစံလေးတွေစကားလုံးကြွကြွဝဝလေးတွေနောက်ထပ်ဘယ်လိုတွေသုံးလို့ရသေးလဲဆိုတာကိုဒီကနေ့ဗီဒီယိုလေးမှာပြပြပေးသွားမှာဖြစ်ပါတယ်ဟုတ်ကဲ့ပါအားလုံးအစနဲ့အဆုံးထိကြည့်ပေးပါအောင်ရှင်set အစားသုံးလို့ရတဲ့ဒီဝမ်းနဲ့တဲ့ပူဆွေးတဲ့စိတ်မကောင်းဖြစ်တဲ့ဒီလိုစကားလုံးတစ်ခုကတော့ unhappy ဖြစ်ပါတယ် happy ဆိုတာပျော်ရွှင်တယ် unhappy ဆိုတာကတော့မပျော်ရွှင်ဘူးစိတ်မချမ်းမြေဘူးပေါ့နော် unhappy လို့သုံးလို့ရပါတယ် It was an unhappy time of her life ဒါကသူမအတွက်သူမရဲ့ဘဝမှာပေါ့နော်မပျော်ရွှင်တဲ့အချိန်ဖြစ်ခဲ့တယ် They were unhappy about their hotel room သူတို့ရဲ့hotel အခန်းကြောင့်မလို့မပျော်မရွှင်ဖြစ်နေရတယ် unhappy နောက်တစ်စကားလုံးတစ်ခုပါအဲ့ဒါကတော့ sorrow ဆိုတာကတော့ noun အနေနဲ့ဝမ်းနည်းခြင်းပူဆွေးခြင်းပေါ့နော် sorrowful ကတော့ adjective အနေနဲ့သုံးထားတာဖြစ်ပါတယ် sorrowful ဝမ်းနည်းတော့စိတ်မကောင်းတော့လို့အဓိပ္ပာယ်ရပါတယ် sorrowful news ဆိုရင်တော့စိတ်မကောင်းဖွယ်ရာဝမ်းနည်းဖွယ်ရာသတင်းကိုပြောတာပါ sorrowful news ဒီမှာဆိုရင်တော့ sadness news လို့မသုံးဘဲနဲ့ sorrowful news လို့သုံးလို့ရပါတယ် You'll feel sorrowful when you lose someone you love မင်းကြည့်ရတဲ့တစ်စုံတစ်ယောက်ကိုဆုံးရှုံးလိုက်ရရင်မင်းဝမ်းနဲ့ပူဆွေးလိုက်မယ်နောက်ထပ်စကားလုံးတစ်ခုကတော့ dejected ဖြစ်ပါတယ် dejected ဒီစကားလုံးကတော့တော်တော်လေးဝမ်းနဲ့စိတ်မကောင်းဖြစ်တယ်ပြီးတော့စိတ်ဓာတ်တွေကျနေတဲ့အခါမျိုးမှာဒီစကားလုံးကိုသုံးပါတယ် dejected ပေါ့နော် sad တို့ unhappy တို့ထက်ကိုပို့ပြီးတော့လေးနက်တဲ့အခါမျိုးမှာသုံးတာဖြစ်ပါတယ် dejected I'm very tired and dejected ငါအရန်ပင်ပန်းပြီးတော့စိတ်ဓာတ်တွေကျနေပြီ The team was dejected after the loss အသင်းဟာရှုံးပြီးတဲ့နောက်မှာစိတ်ဓာတ်ကျနေကြတယ်ဝမ်းနဲ့ပူဆွေးနေကြတယ်ဒါကတော့ကြိုက်တယ်လို့ပြောလို့ရပါတယ် dejected ဖြစ်ပါတယ်နောက်တစ်စကားလုံးတစ်လုံးကတော့ regretful ဖြစ်ပါတယ်ဒါကလည်းပူဆွေးတယ်ဝမ်းနည်းတယ်ဆိုတဲ့အဓိပ္ပာယ်ပဲဖြစ်ပါတယ် regret ဆိုတာကတော့နောင်တရတာပေါ့နော် regretful ဆိုတော့နောင်တရပွဲဖြစ်တဲ့စိတ်မချမ်းမြေ့ပွဲဖြစ်တဲ့နောင်တရတဲ့အခါမှာလည်းစိတ်မချမ်းမမြေ့ဘူးစိတ်မသာရဘူးပေါ့နော်ဒီလိုမျိုးသုံးတာဖြစ်ပါတယ် regretful If you go now you'll regret it မင်းအခုသွားမယ်ဆိုရင်မင်းအဲ့ဒါကိုနောင်တရလိမ့်မယ်မင်းအဲ့ဒါကိုဝမ်းနဲ့ပူဆွေးရလိမ့်မယ်လို့ပြောတာပါ regretful နောက်တစ်စကားလုံးတစ်ခုကတော့ downcast ကကြတော့ပုံမှန်ဆိုတော့ဒီမျက်လွှာချသည်လို့လေသူကအဓိပ္ပာယ်ယူလို့ရတယ်အားငယ်တယ်ဝမ်းနေတယ်ဒီလိုခါမျိုးမှာလည်းသုံးပါတယ် downcast He seemed very downcast at the news တရင်ကြောင့်သူဟာတော်တော်လေးကိုပေါ့နော်ဝမ်းနေအားငယ်သွားတယ်လို့ထင်ရတယ် downcast ဖြစ်ပါတယ်နောက်တစ်စကားလုံးတစ်ခုအဲ့ဒါကတော့ blue လို့လည်းပြောလို့ရပါသေးတယ် BLUE blue ဒါကစိတ်မရွှင်မပြဖြစ်တဲ့မှုန်မိုင်းနေတဲ့သူ့ရဲ့မူရဲ့အဓိပ္ပာယ်ကမှုန်မိုင်းညိုးမိုင်းနေတဲ့အခါမျိုးမှာလည်း blue လို့သုံးနေပေါ့နော်ဒီနေရာမှာဝမ်းနဲ့ပူဆွေးတဲ့အခါမျိုးမှာ blue လို့သုံးလို့ရပါတယ်ဥပမာလေးတွေကြည့်လိုက်အောင် I feel blue ငါစိတ်မပျော်ရွှင်ဘူး You look like you're feeling blue What's wrongမင်းကြည့်ရတာမပျော်မရွှင်ခံစားနေရတယ်လို့ပဲဘာတွေဖြစ်နေလို့လဲကဲဒီမှာဆိုလို့ရှိရင်တော့ blue ဆိုတဲ့စကားလုံးလေးကိုသုံးထားတာဖြစ်ပါတယ်နောက်ထပ်ဝမ်းနေတာပါပဲစိတ်မကောင်းဖြစ်တာပါပဲစိတ်မကြည်မသာဖြစ်တာပဲအဲ့ဒါကတော့ down ဖြစ်ပါတယ် down ကကြတော့သူက unhappy မပျော်ရွှင်ဘူးပေါ့နော်စိတ်ကြတယ်စိတ်မပျော်ရွှင်ဘူးဒီလိုခါမျိုးမှာ down ဆိုတဲ့စကားလုံးကိုသုံးလို့ရပါတယ် I was feeling really downငါတော်တော်လေးကိုစိတ်တက်ကြနေတယ်တော်တော်လေးကိုမပျော်မရွှင်ခံစားနေရတယ် She was feeling down because she lost her job သူမအလုပ်မရှိတော့လို့သူမစိတ်တက်ကြနေခဲ့တယ်နောက်တစ်စကားလုံးတစ်ခုကတော့ miserable ဒါကတော့စိတ်မချမ်းမမြေ့ဖြစ်တယ်စိတ်မသက်မသာဖြစ်တယ်ဒါ
ဒါကို miserable လို့ခေါ်တယ်သူကဘာနဲ့ဆင်တူလဲဆို uncomfortable နဲ့လည်းဆင်တူတယ်နေလို့ထိုင်လို့အဆင်မပြေဘူးပေါ့နော်ဒီလိုခါမျိုးမှာ miserable လို့သုံးလို့ရပါတယ်သူကအရင်ဝမ်းနဲ့ပူဆွေးတယ်ဆိုတာထက်စိတ်မသက်မသာဖြစ်တာပေါ့နော်စိတ်မသာမရဖြစ်တယ် miserable he makes her life miserable သူကသူမရဲ့ဘဝကိုမတာမရစိတ်မချမ်းမမြေ့ဖြစ်စေတယ်သူကသူမရဲ့ဘဝကိုစိတ်မချမ်းမမြေ့မတာမရဖြစ်အောင်လုပ်တယ်ပေါ့နော် miserable weather ဆိုရင်တော့မတာရတဲ့ရာသီဥတုကိုပြောတာဖြစ်ပါတယ် miserable နောက်ထပ်စကားလုံးတစ်ခုပါ gloomy ကကျတော့မှုန်မိုင်းနေမိုင်းပြတယ်ညှိုးငယ်နေတယ်ပေါ့နော်ဝမ်းနေတဲ့အခါမှာဒီစကားလုံးကိုလည်းသုံးလို့ရပါတယ် gloomy sometimes I feel gloomy on rainy nights တခါတလေမိုးရွာတဲ့ညတွေမှာဆိုရင်ငါဝမ်းနေစိတ်ညစ်ညူးတယ်လို့ခံစားရတယ်သူကပေါ့နော်အာယုံညစ်ညူးတာပေါ့ဝမ်းနေတယ်ပူဆွေးတယ်ဆိုတာထက်ညစ်ညူးမှုန်မိုင်းထုံခိုင်းတာကိုပြောချင်တဲ့အခါမှာ gloomy လို့သုံးလို့ရပါတယ် gloomy နောက်တစ်စကားလုံးတစ်ခုကတော့ disheartened ဒါကကြတော့ယုံကြည်ချက်မဲ့တယ်စိတ်ပြက်အာရုံတယ်အဲ့လိုအခါမျိုးမှာ disheartened ကိုသုံးပါတယ်စိတ်ပြက်တယ်ယုံကြည်ချက်ကင်းမဲ့တယ် disheartened he was disheartened because of sad news သူကဝမ်းနည်းစရာကောင်းတဲ့သတင်းကြောင့်မလို့စိတ်ပြက်အာရုံနေခဲ့တယ် I feel a bit disheartened ငါနည်းနည်းလေးစိတ်ပြက်အာရုံနေတယ်လို့ခံစားရတယ်ဒါမှမဟုတ်လေငါနည်းနည်းလေးယုံကြည်ချက်မဲ့နေတယ်လို့ခံစားရတယ်ပေါ့နော်ဟုတ်ကဲ့ဒီကနေ့ပြပြပေးမယ့်စကားလုံးတွေရဲ့နောက်ဆုံးတစ်လုံးဖြစ်ပါတယ် out of sorts ကကြတော့တုံမုံနေတာပေါ့နော်စိတ်မချမ်းသာစိတ်မပျော်ရွှင်တဲ့အခါမှာတုံမုံနေဒီလိုခါမှာ out of sorts လို့သုံးလို့ရပါတယ် out of sorts စိတ်မကြည်မသာဖြစ်တဲ့တုံမုံနေ He's always out of sorts early in the morning သူကအမြဲတမ်းပဲပေါ့နော်မနက်ဆိုလို့ရှိရင်မကြည်မသာတုံမုံနေတယ်ဟုတ်ကဲ့ပါဒါဆိုရင်ဒီကနေ့မှာပြောပြပေးခဲ့တဲ့ဝမ်းနေတဲ့စိတ်မကောင်းဖြစ်တယ်ဆိုတာကို set အစားတခြားသုံးလို့ရသေးတဲ့စကားလုံးတွေပြောပြပေးခဲ့တာဖြစ်ပါတယ်အားလုံးကိုပြန်ပြီးတော့မှပြောပြပေးပါမယ် unhappy sorrowful dejected regretful downcast blue down miserable gloomy disheartened out of sorts ဟုတ်ကဲ့ပါဒါဆိုရင်တော့ကိုကဝမ်းနဲ့စိတ်ညစ်နေတဲ့အခါမျိုးမှာဆိုလို့ရှင်တော့ set ဆိုတဲ့စကားဝင်မသုံးမယ်သူ့ရဲ့အခြေအနေနဲ့အချိန်ခါနဲ့အလိုက်ခန်းစားချက်ပြင်းရင်ပြင်းသလိုပေါ့နော်တခြားသုံးလို့ရတဲ့စကားလုံးလေးတွေကိုကြောဝါလေးအားလုံးသိသွားပြီလို့ထင်ပါတယ်ရှင်ဟုတ်ကဲ့ဗီဒီယိုလေးကိုကြိုက်တယ်ဆိုရင်တော့ like လေးပေးခဲ့ပြီးတော့မှကျမတို့ရဲ့ easy learning English channel လေးကိုလည်း subscribe လေးလုပ်ခဲ့ပေးပါဦးရှင်Thanks for watching and see you in the next video bye bye